များ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Premier League Champion ဖြစ်တဲ့အသင်းကလည်း Liverpool ရသွားပြီဒုတိယနေရာရဖို့ Manchester City ကလည်းတေးကြသွားပြီအပြင် City က Champion League ဝင်ခွင့်မှာရသွားတဲ့အတွက်ကြောင့် England Premier League ကအဆင့်3နဲ့4နှစ်နေရာပဲရတော့မယ်ဆိုတော့ကျွန်တော်တို့ England Premier League မှာလက်ကျန်ပွဲစဉ်ကတန်းဆင်းဆုံးမှာဘယ်သူတွေတန်းဆင်းမလဲ Champion League ဝင်ခွင့်ဘယ်သူဝင်ခွင့်ရမယ်ဆိုတာအရန်စိတ်ဝင်စားတဲ့အချိန် Champion League ဝင်ခွင့်ကပိုပြီးစိတ်ဝင်စားဖို့ကောင်းတယ်အရန်ကိုအကျိန်ဆောင်တကယ်ဆိုရင် Sheffield United တောင်ထည့်တွက်ရင်ထည့်တွက်လို့ရသေးတယ်ဒါပေမဲ့ Sheffield United ကိုခဏဖယ်ထားလိုက်ဖြစ်နိုင်ခြေဟာ Wolverhampton လောက်ထိထည့်တွက်လို့ရတယ် Champion League ပြိုင်ပွဲကိုဘယ်သူဝင်ခွင့်ရမလဲဆိုတော့ကျွန်တော်တို့ဒီနေ့သုံးသပ်ပေးမှာ Lampard ရဲ့ Chelsea ရဲ့ Brendan Rodgers ရဲ့ Leicester City ရဲ့ Solskjaer ရဲ့ Manchester United နဲ့ Nuno Santos ရဲ့ Wolverhampton သင်း၄သင်းရဲ့ Champion League Top 4 Race အကြောင်းကိုအဓိကတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ဘယ်အသင်းတွေဝင်ကြမလဲဘလုံးချစ်ပြိတ်သက်တွေကရောဘယ်လိုမျိုးမြင်ကြလဲဗျအစောပိုင်းတစ်လျှောက်လုံးမှာခြေစွမ်းအရာမြပြီးတော့မှဒုတိယအထိတောင်တက်ခဲ့တဲ့ Leicester City ကပြန်စားခဲ့တဲ့ Premier League ပွဲစဉ်တွေမှာတပွဲပဲနိုင်သေးတယ် Crystal Palace ကို9လို့သူတို့အနေနဲ့ဘယ်လိုပြောမလဲအခြေအနေဆိုးဆိုးဝါးဖြစ်နေတဲ့အချိန်ဟိုတနေ့ကဆိုယန်ချူထုတ်ခံရတဲ့အတွက်ကြောင့်သူတို့မှာပွဲပယ်ပြစ်ဒဏ်ကြခံရပြီးဆိုတော့ Leicester ခံစစ်ပိုင်းမှာနည်းနည်းအားနေသွားအပြင်ညာတောင်ပန်က Ricardo Pereira လည်းမပါတော့ဘူးဒါ Leicester ရဲ့အခြေအနေ Chelsea ကလည်း Sheffield United ကိုဂိုးပြန်ရှုံးပြီးတော့ခံစစ်အရန်အားနေတဲ့ပုံစံတွေပေါက်နေသလို United ကဒီနှစ်သိန်းရဲ့အခွင့်အရေးကိုမယူနိုင်ဘဲနဲ့ Southampton ကိုနောက်ကျချေပါကိုကြောင့်တေးကျသွားတယ် Wolverhampton ကတော့အင်ကွင်းနိုင်ပွဲကြောင့် pressure ပေးနေတယ်ဒီလေးသိန်းနေထားကိုကြည့်ရင် Manchester United Wolverhampton Leicester City Chelsea တို့ရဲ့အလားအလာတွေကိုလေ့လာကြည့်မှာပေါ့နံပါတ်1အနေနဲ့လက်ကျန်ပွဲစဉ်3ပွဲပဲကျန်ပါတော့တယ်အဲ့ဒီ3ပွဲမှာဘာတွေဖြစ်နိုင်မလဲ Leicester City ကရမှတ်59 goal difference က29 goal Manchester United က59မှတ်ပဲ goal difference က26 goal Wolverhampton ကတော့ goal difference က17 goal နဲ့55မှတ်ဆိုတော့ Wolves ကတော့ United တို့ Leicester တို့ Chelsea တို့နဲ့ဆိုရင်4မှတ်5မှတ်ကွာတဲ့အနေထားဆိုပေမဲ့သူတို့တို့လည်း chance ရှိသေးတယ်လက်ကျန်ပွဲစဉ်ရတဲ့ခြေစွမ်းတွေကိုကြည့်ရင်နံပါတ်1အနေနဲ့ Chelsea ကိုအရင်ကြည့်မယ် Chelsea ကလက်ကျန်ပွဲစဉ်တွေကို Liverpool ကိုအဝေးကွင်း Anfield ကွင်းမှာသွားခံရပြီးတော့နောက်ဆုံးပွဲစဉ်38ကို Stamford Bridge မှာ Wolverhampton နဲ့ကန်ရမယ်ဒုတိယအဖြစ်ရှိနေတဲ့နောက်တစ်သင်းက Leicester City ပါ Leicester က Sheffield United ကိုအိမ်ကွင်းမှာကန်ရမယ်ဒါအပြင် tricky game ဖြစ် Tottenham Hotspur ရဲ့ Spa ကွင်းသွားကန်ရပြီးတော့နောက်ဆုံးပွဲကိုတကယ် do or die Manchester United နဲ့အိမ်ကွင်းကန်ရမယ်ဒီ top 4 race ကတတိယနေရာမှာဖြစ်နိုင်ရည်ရှိတဲ့ Manchester United ကလက်ရှိမှာ Southampton ကိုတေချပြီးတဲ့အချိန်မှာ Crystal Palace ကိုအဝေးကွင်း London မှာသွားကန်ရမယ် West Ham ကိုအိမ်ကွင်းမှာကန်ရပြီးတော့နောက်ဆုံးပွဲကို Leicester ရဲ့ဘယ်လိုမှ King Power Stadium မှာသွားကန်ရမယ်ဒီပွဲက crucial game မှာတစ်ဖက်က Wolverhampton ကိုကြည့်တော့ဘန်လီလိုကစားရခက်တဲ့အသင်းကိုအဝေးကွင်း Crystal Palace ကိုအိမ်ကွင်းနဲ့ London မှာပဲဘယ်လိုပြောမလဲ Chelsea ကိုအဝေးကွင်းသွားကန်ရမယ်ဆိုတော့ဒါလက်ကျန်ပွဲစဉ်တွေကိုကြည့်ရင်အချက်ဆုံးကတသိမ့်မို့တသိန်းကတော့ခက်ခဲတဲ့ပွဲစဉ်တွေပါတယ် Wolves ဆိုရင်ခက်ခဲတဲ့ပွဲက Chelsea ပါတယ် Chelsea အတွက်ကြတော့ Liverpool ကသူတို့အတွက်အခက်ခဲဆုံးဖြစ်နိုင်တယ် Leicester အတွက်ကြတော့နှစ်ပွဲတောင်ပါတယ် United ရော Spurs ပါတယ် United ကတော့ Leicester တသိန်းပဲပါတယ်ပွဲစဉ် feature ရကြည့်ရင်59မှတ်ရထားတဲ့ United ကပွဲစဉ်အချောင်ဆုံးလို့ပြောလို့ရပါတယ်နောက်တစ်ခုကတော့ Wolverhampton ဟာလက်ကျန်ပွဲတွေနိုင်တော့ chance ရှိပေမဲ့အပေါ်ကအသင်းတွေချေချော်ဖို့ရှိတဲ့အခါမှာပွဲစဉ်ကတော့မဆိုးဘူးလို့ပြောလို့ရပါမယ် Leicester ကလည်းအိမ်ကွင်းနှစ်ပွဲသူတို့ရဲ့အဓိကပွဲကနောက်ဆုံးပွဲ Manchester United ဆိုပေမဲ့တကယ်လို့များ Leicester ဟာ Tottenham Hotspur ကိုအဝေးကွင်းမှာနိုင်ခဲ့ရင် Sheffield United ကိုအိမ်ကွင်းမှာနိုင် Spurs ကိုနိုင်ခဲ့ရင်နောက်ဆုံးပွဲမှာသူတို့ Manchester United ကိုတေရတာနဲ့သူညှို့လင်းချက်ရှိတယ်United ဘက်ကကြည့်တော့ကိုကကြမှာကိုဖန်တီးပေးနိုင်မှုအတွက်လက်ကျန်3ပွဲလုံးနိုင်တော့သူတို့ကိုကကြမှာကိုဖန်တီးနိုင်စွမ်းရှိပေမဲ့ tricky away game တစ်ပွဲပါတယ်เนาะကစားမဲ့3ပွဲမှာ2ပွဲအဝေးပါတယ် Wolves နဲ့ United ကအဝေး2ပွဲ Leicester နဲ့ Chelsea ကအိမ်ကွင်း2ပွဲပါတယ်ဒါဟာနည်းနည်းလေးဆုံးဖြတ်ချက်ပေါ့လက်ရှိနေသားရ Chelsea ကတော့အခုလောဆယ်မှာကစားပုံအကောင်းဆုံးပုံစံမှာမရှိဘူးသူတစ်ပြည့်တပွဲနိုင်တပွဲရှုံးနေခြေတွေကမမှန်ဘူးပြအိမ်ကွင်းမှာရလက်ကောင်းပေမဲ့အဝေးကွင်းမှာသူတို့ struggle ဖြစ်တဲ့အခါမှာ Liverpool ရဲ့ Anfield ကွင်းမှာသူတို့အမှတ်ယူနိုင်ပါမလားLiverpool ကတော့အဲ့ပွဲဟာသူတို့ရဲ့ Premier League Super League ကံပြောင်းမဲ့ပွဲဖြစ်တဲ့ကြောင့်အင်ကွင်းမှာနိုင်ပွဲရဖို့လိုအပ်နေလို့သူတို့ကအမှတ်တရရဖို့အတွက်ကြိုးစားနေတဲ့ကြောင့် Liverpool ကွင်းမှာ Chelsea အနေနဲ့ရမှတ်ရဖို့အရန်ခက်တယ်နောက်တစ်ခုကသူတို့ Champion ဖြစ်ဖို့တည်းမှာ Chelsea ဒုက္ခပေးသွားတယ်လို့သူတို့မှတ်မိတဲ့အခါမှာ Chelsea ကိုသူတို့ကောင်းကောင်းဒုက္ခပေးဦးမှာဒါပေမဲ့လက်ရှိ Liverpool ရဲ့ခြေစွမ်းကအမှန်တမ်းပြောရင်အရင်တုန်းကတော့စိတ်တဲ့ပိုင်းဆိုင်ရာ 100% မရှိတော့80-80လောက်ပဲကန်တဲ့အခါမှာ Chelsea ကစားမတွေတေးကြကြိုးစားကန်ခဲ့ရင်ဘန်လီတောင်တေးတမတ်ရသေးတာသူတို့လည်းဘယ်လိုတေးတမတ်မျောလင့်လို့ရတဲ့ခြေစွမ်းမျိုးရှိတယ်ဒါပေမဲ့ခံစစ်ပိုင်းကတော့ဒီတက်ပို solid ဖြစ်ဖို့လိုတယ်နောက်ဆုံးပွဲဟာ Wolverhampton ကိုနောက်ဆုံးပွဲဖြစ်တဲ့အခါမှာဒူးကိုတိုင်းဆိုပေမဲ့လည်းနောက်ဆုံးပွဲကဘာဖြစ်သူတို့အတွက်အိမ်ကွင်းမှာကန်ရဖြစ်တယ်ကြောင့်အရန်ကိုခွင့်ရတာပါတယ်ဆိုတော့ Chelsea ဘက်ကခြေစွမ်းရကြည့်ရင် Chelsea ဟာအမှန်တမ်းပြောရင်
away with my struggle people in Wimaro Yala County the John Libabushi got that my yagging to the about Chanelli when Yami Hobaka Leicester City Gajaro Dudia Namachi the boys in down so Sheffield United Kazaya cut the thing I made away with so struggle pit I Sheffield United go Leicester Ha in Wima now Cabo Lode I wake up through a crucial boy pit low Tottenham Hotspur လည်းတိတ်ကောင်းတာမဟုတ်ဘူးဒီနေ့ကအာဆင်နယ်ပွဲမှာလည်းသူတို့တိတ်ကောင်းခဲ့တာမဟုတ်ဘူးဒါပေမဲ့အဲ့အသင်းကနေသူတို့အမှတ်ရအောင်ယူနိုင်စွမ်းညှို့လင်းချက်ရှိတယ်ဒါပေမဲ့စပါလို့အသင်းကြီးဖြစ်တဲ့အခါမှာတော့အဝေးကွင်းတော့ခက်ခဲခံရမယ်တကယ်လို့များစပါကိုပရီးမီယာလိချန်ပီယံလိကအဝေးကွင်းမှာနိုင်ခဲ့တဲ့ပုံစံတိုင်း Robert Hook ခေါင်းတိုက်သွားတဲ့ပုံစံတိုင်းပြန်ပြီးတော့ repeat ပြန်လုပ်နိုင်မယ်ဆိုရင်တော့သူတို့အတွက်ချန်ပီယံလိဝင်ဖို့ကတော်တော်ကို chance ကောင်းသွားပြီနောက်ဆုံးပွဲကတော့ Manchester United ကိုအင်ကွင်းမှာကန်ရမယ်နောက်တစ်ခုကတော့ United ပေါ့ United ကဟိုတနေ့ကဆောင်းတန်းတဲ့ပွဲမှာ9ပွဲဆက်တိုက်ထွက်လာတဲ့လူစင်းရကစားမောက်တွေ performance ကျလာတဲ့ energy level ကျလာတဲ့ concentrate losing concentrate တွေဖြစ်လာတဲ့အခါမှာ Manchester United အနေနဲ့မဖြစ်မနေအပြောင်းအလဲတချို့လုပ်ရမယ် Crystal Palace ပွဲဟာသူတို့အတွက်ခက်ခဲနိုင်တဲ့ပွဲအထူးသဖြင့် Wilfried Zaha လိုကစားမမျိုးနောက် Jordan Ayew နဲ့ဒီ Bentancur တိုက်စစ်3ယောက်အတွက်ကဘာဖြစ်ဖြစ် Palace အတွက်တော့ဘယ်လိုပြောမလဲ chance ရှိတဲ့ကစားမ3ယောက်ရှိတယ် United ကပို့လို့မရဘူးဘာကြောင့်လဲဆို Old Trafford ကွင်းမှာသူတို့ပထမအကျော်ရှုံးထားတာPalace က United ဆိုဒုက္ခပေးလေးရှိတဲ့အသင်းနောက်အသင်းကြီးတိုင်းကိုဒုက္ခပေးတဲ့အဆင်လာရှိတယ်။ဒါပေမဲ့ Social အနေနဲ့ Champions League ဝင်ရကြချင်တော့အဲ့ဒီပွဲကိုမဖြစ်မနေနိုင်အောင်ကန်ရမယ်။ပြီးတာနဲ့အဲ့ဒါပွဲပြီးတာနဲ့ Old Trafford မှာ West Ham နဲ့ထပ်ကန်ရမယ်။ West Ham ကလည်းအမှန်တမ်းပြောရင်ခြေတက်နေတယ်။ Mikel Antonio ဂိုးမောက်တောက်လျှောက်ကိုမြူးမြူးနေတယ်။ခုတနေ့ကဆို4ဂိုးတောင်သွင်းသွားတယ်။ဆိုတော့ West Ham ကိုလည်းသူတို့ short တက်လို့မရပါဘူး။အိမ်ကွင်းဆိုတော့9တင်နဲ့9ထိုက်တဲ့ပွဲမျိုးလို့ထင်တယ်။ဒါပေမဲ့နောက်ဆုံးပွဲ Leicester City ပွဲကတော့သူတို့ကန်ညီမှာ group ဖန်တီးမှာတကယ်လို့ဒါ Leicester ဟာဒီတစ်ဖက်က Spa ကိုသာရှုံးခဲ့ရင်တော့ဒီပွဲဟာ Leicester အနိုင်အောင်ကန်လိုက်လို့ရှိမှ Manchester United တွေကန်ဆိုးသွားနိုင်တယ်ဆိုတော့ United အနေနဲ့ Leicester ပွဲမှာအနည်းဆုံးတမတ်ရပြီးတော့လက်ကျန်3ပွဲမှာသူတို့9မှတ်ရနိုင်မယ်ဆိုပြီးညွှန်လင်းချက်ရှိတယ်နောက်ဆုံးတစ်ခုကတော့ Wolverhampton က Manchester United Leicester တို့နဲ့4မှတ်ကွာတော့သူတို့က chance တော့နေတယ်ဒါပေမဲ့သူတို့လည်း3ပွဲလုံးနိုင်လိုက်ရင်တော့ maybe ညွှန်လင်းချက်တချို့တော့ရှိတယ်လက်ရှိနေတာရဗန်လီကိုသူတို့အဝေးကွင်းဖြစ်တဲ့ကြောင်းခက်ကန်ရမယ်ပြီးတော့မှ Crystal Palace ကိုအိမ်ကွင်းကန်ရပြီးတော့နောက်ဆုံးပွဲမှာ Chelsea ကိုအဝေးကွင်းWolf ကအမှန်တမ်းပြောရင်ဗျာဒီဘက်ကစားခဲ့တဲ့ပွဲတိုင်းမှာခြေစွမ်းတကယ်ပြတယ်တကယ်လဲကောင်းတယ်ဒါပေမဲ့ပြဿနာကဂိုးသွင်းတေချာမှုမရှိတဲ့အခါ Raul Jimenez ကိုပေါက်ပြောက်တဲ့နေ့ကျရင် Wolf ကတိုင်ပတ်တဲ့အတွက်ကြောင့် Wolf ကခြေစွမ်းက Champions League ဝင်ရဖို့နည်းနည်းလေးလိုအပ်ချက်တွေရှိသေးတယ်ဒါပေမဲ့ step by step တဖြည်းဖြည်းနဲ့ကောင်းလာပြီလက်ရှိနေထားရခြေစွမ်းအကောင်းဆုံးနဲ့မှတ်တမ်းရကြည့်ရင် Manchester United က favorite ဖြစ်နေပြီးတော့ Chelsea ကဒုတိယ Leicester City ကတတိယ favorite နဲ့ Wolverhampton ကတော့နောက်ဆုံးမှာ favorite ဖြစ်နေတယ်ဒါပေမဲ့ဘလုံးပွဲတွေနဲ့ကဘာမှဆိုဖြစ်လာနိုင်တယ်ဗျလက်ရှိနေထားရလမ်ဘတ်ရဲ့အသင်းကလည်းအဝေးကွင်း struggle ဖြစ်တဲ့အခါမှာ Chelsea ရှီကနေတမတ်ယူနိုင်ပါမလားနောက်ဆုံး Wolverhampton နဲ့နောက်ဆုံးအင်ကွင်းပွဲရရောသူတို့အတွက်ဘယ်လောက်ထိဒုက္ခပေးမလဲအဲ့နှစ်ပွဲအတွက်သူကတေချာပြင်ဆင်ရမယ်လက်ရှိ Christensen ရဲ့ Zuma ရဲ့ Tomori ရဲ့တစ်ဖက်က Rudiger ရဲ့4ယောက်အတွင်းနဲ့တော့မလုံလောက်ဘူးဒီကြားထဲမှာဒီ4ယောက်ကလည်းအမှားများတယ်ခန်တေတာပြန်ပါခဲ့မယ်အထူးသဖြင့်လီဗာပူးနဲ့အဝေးကွင်းမှာခန်တေပြန်ပါမယ်ဆိုရင်တော့သူတို့အတွက်အချမ်းရှိတယ်ဗျဒီကြားထဲမှာသူတို့ကFA Cup ပွဲကလည်း Chelsea က United နဲ့ကန်ရအောင်မယ်သူတို့ Chelsea နဲ့ United ကပွဲချက်တပွဲစီပူကန်ရမယ်ဒါကတော့ပြိုင်ဘက်နှစ်သင်းဖြစ်တဲ့ Leicester နဲ့ Wolves တက်တော့နည်းနည်းလေးတော့အနားရဲ့ပူရတဲ့အနေအထားမျိုးရှိတယ်ဂျားရဲ့မှာကံမပွဲစဉ်တွေမှာ Manchester United က Crystal Palace ကိုအဝေးကွင်း Wolverhampton က Burnley ကိုအဝေးကွင်း Leicester City က Sheffield United ကိုအိမ်ကွင်းနဲ့ Chelsea က Norwich City နဲ့အိမ်ကွင်းတော့ဒီပွဲစဉ်တွေမှာဘောလုံးချီပြိတ်တဲ့တွေနဲ့ကဘယ်သူမျိုးထင်ကြလဲဗျပွဲပန်းနေတဲ့ဖြစ်တဲ့ United ကဟိုတနေ့ကခြေစွမ်းမပြနိုင်တဲ့ဖော့ပါနဲ့ Bruno Fernandes အစွဲကခုဘယ်လိုပြန်ရမလဲခံစစ်အားနည်းမှုတွေတိုက်စစ်ပိုင်းကဂိုးပေါက်ခံသွင်းရတဲ့ခွင့်ရည်တွေကိုဖြုံးတိနေမှုတွေကိုအဆုံးသတ်ဖို့လိုတယ်ဆိုတော့လက်ရှိခြေသွမ်းရလက်စာဘက်မှာဗာဒီကဂိုးမျိုးနေပြီးဂိုးတွေတောက်လျှောက်သွင်းတဲ့ခါမှာသူ့ရဲ့သွင်းဂိုးတွေနဲ့ပဲမျှော်လင့်လို့ရတယ်။ Wolverhampton ကလည်း Raul Jimenez ဂိုးသွင်းလို့ Adama Traore နဲ့တစ်ဖက်က Jota တို့ရဲ့အတွဲကလည်းကောင်းနေဆိုတော့၄သင်းလုံးကပြောစရာမရှိဘူးဒီနေ့ Title Race ထက် Champions League Race ကမနစ်ကလိုပဲ Race တဲ့အရန်စစ်ဦးတာမနစ်ကလည်း Chelsea ရဲ့ Spurs ရဲ့ Arsenal ရဲ့ Manchester United ရဲ့၄သင်းပြိုင်နေနေမှာနောက်ဆုံး Spurs နဲ့ Chelsea ဝင်သွားပြီး Arsenal နဲ့ United ကြံခဲ့တယ်ဒီနေ့ကတော့ Chelsea နဲ့ United နဲ့ပြီးတော့မှ Spurs နဲ့ Arsenal မှာ Brendan Rodgers ရဲ့ Leicester နဲ့ Wolverhampton ပါလာတယ်ဒီ၄သင်း Race မှာလည်းဘယ်သူခြေနေကောင်းသွားမလဲဆိုတာကိုပေးသက်တွေနဲ့ကွန်မန့်မှာဝင်ရောက်ပြီးမှတ်ချက်ပေးရေးသားကြပါ Chelsea ပေးသက်တွေနဲ့သူတို့ရဲ့လက်ကျန်၃ပွဲမှာယုံကြည်မှုအပြည့်ရှိရလားလီဗာပူးနဲ့အဝေးကွင်းပွဲ Wolverhampton နဲ့အိမ်ကွင်းပွဲကိုဘယ်လောက်ထိမျှော်လင့်ထားလဲ Leicester ပေးသက်တွေကရော Brendan Rodgers ရဲ့ခြေစွမ်းကတပွဲပဲနိုင်ထားတဲ့ပြန်စားတဲ့အချိန်မှာနိုင်ထားတဲ့ခြေစွမ်းရဒီ Sheffield United ပွဲနောက်လက်ကျန် Tottenham Hotspur United နဲ့ပွဲမှာရောဘယ်လိုခြေစွမ်းပြမလဲ Manchester United ပြည်သက်ကရော
Crystal Palace နဲ့ Tricky Wigan ဂိမ်းရဲ့ West Ham ကိုအိမ်ကွင်းနဲ့နောက်ဆုံး Leicester ရဲ့ပွဲမှာသူတို့အနေနဲ့ဘာတွေပြင်ဆင်ရမလဲသူတို့ကယုံကြည်မှုဘယ်လောက်ရှိလဲဆိုတာကိုကိုမမဝင်ရောက်မှတ်ချက်ပေးပါ Wolverhampton ပြည်သက်တရှိနေဒါမှမဟုတ်ရှင်ဂျားပြည်သက်တရှိနေ Wolverhampton အကြောင်းနဲ့ဖြစ်နိုင်ခြေတွေကိုကိုမမဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေနောက်တစ်ခုက UK Match Day ရဲ့ Facebook နဲ့ YouTube Channel ကိုလည်း follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့အားလုံးကိုနောက်ထုတ်ဆက်ပါကြကျေးဇူးတင်တယ်နော်